20% discount. Now to cool account for me, 20% discount yala meala blue GM. Hello, blue GM is me, Joe, refer Algani video, refer keep it, scroll down only yabari, around Nila and let you tell your dog. Do tell your dog, go my trade, hurry, hurry, Tima go refund campaign a solution, go up the 20% discount yard account, Pidor. No, Tihao, a cool account supplement around Genoa, three tabio, losage, my popular list, dear Queen Yea, Binance Card. Lutia named cool to carve belua. Gay cooka dilumu, quia, imine, you 20% is come upon a point like you suing. A gone, a name in it. Not one of your Beragia, sure. Kiss is your one of your Ozabo. Korea Gatia, you do long, Mamma Town, that made in him in a talent town. You do it, boy. ป่วยนี่ภิโรป่วยในหาแล้วที่หาอีเพ่นดิโลမျိုးบ่เนาะคลับตนนี่ล่ะดูเนี่ยอะตั่วเมียนมาสุภิโรอะหลุမျိုးเพ่นตะคู่ๆတော့ตะคู่ๆပဲบ่เนาะกูแลไม่ติกูแลไม่โหษาไม่ติแม้เนี่ยอะหลุปုံစံမျိုးဖြစ်နေတယ်ဗောเนาะအဲဒီပြီးတော့သူကပါလဲဆိုတော့ရက်ဧပြီလ 2021 ဘာဖြစ်အဲ့ဒါကြီးတက်နေရလဲပေါ့နော်တော်ယုံတန်ယုံကကျမက subscription လုပ်ထားတာဒတင်း channel ကြီးပဲလုပ်ထားတယ်ဒါဆို 11 ဒါဆို sky new ဒါဆို missima ဒါဆို uk မှာငွေမှတွေရှိလို့ uk မှာဘယ်လိုဖြစ်နေပြီလဲပေါ့ price of petrol in uk တဲ့ cotton rice father တဲ့တဖြည်းဖြည်းပို့ပြီးတော့တက်လာမယ်တဲ့ after the cost white pumps to his highest level this year တဲ့ After the cost of white pump to its highest level this year, da jao UK ha sky bo, bin da Mishima, AGT, bin CNN da US, da digital, bin RFA. Adi ga jaman da oh da jin tuan ko sa phuen ha mya le da subscribe lo tha maharo ko sa ba ma ga ri ba jin ji de bo no. BBC ဒါကြတော့သူတို့ရဲ့ဟိုစာဘော single ရဲ့ artist ရဲ့ single ပေါ့သူတို့ရဲ့ channel ပေါ့ official channel ดีอ่ะบ่เนาะดีๆมีแล้วอตันโหลบ่รู้ว่าจม้าบ่เข้าจม้าจี้ดาบ่เอาหลุเว้ยคุณน่ะโหสาคริปโตโหลမျိုးตัดลาတော့จม้าก็เลยซับสไครบ์ลงไล่ตาပဲရှိတယ်ตัดล่ะถ้าจม้าซับสไครบ์ไม่ลงทาโหตัวตัวซับสไครบ์ตัดนี่จม้าอะห่าไม่จ่ายพูอันซับสไครบ์ลงไล่มาตะนี่ตะนี่ดิโฟนอ่ะนี่ไม่ดูတော့ดิโหสาซับสไครบ์ดิอ่ะดิตัวตัวบ้องส่งวนนี่แหละโฟนโหตะเนี่ยตะเนี่ยลาแล้วอ่ะเนี่ยดูเว้ยไอ้นี่ตรงนี้ ပုံစံကြည့်ရတာဒီ United Media ဆိုရင်ကျမလုံးဝလုံးဝ subscribe လုပ်ထားမှာရှိဘူးကြီးကြီးတိုင်းမဲ့သူကဘယ်လိုမျိုးလဲဆိုတာသူက channel နဲ့အဖောက်ကိုအရင်ကြည့်လိုက်မယ် Thank you.
ာဆိုတော့2000ခုကနေ February ကနေ join ထားလိုက်ရှူဘောစာပါเนาะတကယ် channel assist တွေဆိုရင်ဒီလိုမျိုးပေါ့เนาะဘောစာဖြစ်တယ် BBC လည်းပြမယ်2012 October ကနေ5ကနေ join တာ BBC သူကအကောက်ကလေးပါ VOA ဒါလည်း2000ပဲအာ FVစနေမေ2010 TVB ခုနှစ်ဇွန်2010 CNN ပို့ပြီးတော့ကြာမယ်နဲ့တူပဲ US Department of State ကဟိုစားလို့တဲ့ဆိုတော့2000อ่ะปูพี่ดองจ๋า CN คุณน่ะตรงโหจ๋าตรง2000คงอะเลฟเว่น2013อะไรမျိုးบ่เนาะบาแล้วสู้ว่าตะแกโหจ๋าเองจม้าอะกูตมาจีมาเป็ดตีอยู่ซอง่าဘလို့ကြည်ထားလည်းမသိဘူးအဲ့ရထားလို့ရှင်အဲ့လိုမျိုးပေါ့နော်ဖုန်းကတစ်မျိုးပြီးတစ်မျိုးပြောင်းပြောင်းတော့ပြောင်းပြောင်းနေတာဒီ view ကိုကြည်လိုက်တာခုနကတော့ United 24ကလည်းဒါလောက်ကြံထားရဲ့ဟာလား2022ကျော်လာဆိုတော့ကျွန်မဒါမှကြည့်ချင်တော့ unsubscribe လုပ်လိုက်မယ်ပြီးတော့အကောက်ကလေးလည်းမပါဘူးဒီ Amy Winehouse ဆိုရင်ဒီဟာ channel ကကြာကိုကြာလိမ့်မယ်ဘာဖြစ်လဲဆိုတူတောင်တေးသွားပြီ Amy Winehouse က2000လောက်ကနေอ่ะဆို2017 January PPTV ကြည့်လိုက်သူဆိုရင်နောက်ကြနေမယ် PPTV ရဲ့ဟာ April 2021 12လပိုင်း12ရက် April 2021မှာထုတ်ထားတာတွေ့လားဒါကိုစစ်ဖြစ်ပြီးတော့မှဖြစ်တာအဲ့လိုမျိုးလိုက်ပြီးကြည်ရ Evening Standard အဲ့ဒါ UK ရဟာအော်တို့လိုက်ကြည့်မယ်နော်တို့ subscribe လုပ်ထား about ကိုတော့ကြည့်2020 2017ကြာကြာလာပြီ10နှစ်10အဲ့လိုမျိုးပေါ့နော်တကယ်ဟိုစာအကောက်ကလေးရှိတဲ့ဟာဆိုရင်ဒါမှန်တယ်တချို့ဟာအကောက်ကလေးတွေမရှိဘူးဒီဟာတည်းကျွန်မကြည့်ရမဟုတ်ကျွန်မဟိုစာဖုန်းထဲကိုအဲ့လိုမျိုးပေါ့နော်ဝင်လာလို့ကျွန်မကြည့်မိပါချိန်သေးတယ်ဒါလည်းတိတ်ပြီးတော့ဩစာမဟောင်းတော့တူတူတဲ့အစ်စ်ဖွင့်တာဖြစ်နေမယ်2020ဂျွန်ဆယ်လပိုင်းအဲ့ဆိုတိတ်မရှိသေးဘူးဒါဆိုရင်ဒီဝန်လေးဟုံးဆိုရင်1990ကျော်ကနေကပေါ်ပူလာဖြစ်တဲ့အဆိုတော့ China မှာသူဆိုရင်သူ့ရဲ့page ကပဲကနေတင်ထားတယ်ကြည့်ကြတာဒါကြီးရဖဲဦးဒါကြီးပဲလေ2010ကနေကရှိတာကြာကြလာပြီအဲ့လိုမျိုးတချို့ page တွေကကြာပြီခက်တဲ့ကြည့်ကြတိုင်းပဲเนาะချိန်တွေကကိုစစ်နောက်ပိုင်းမှာဖွင့်တာဖြစ်တော့တယ်ခက်တဲ့ media 2021တွေ့တာဂျွန်လ20ဒါရေးဆိုရင်ဒါနောက်ပိုင်းမှာဖွင့်နေဟာလေကိုစစ်နောက်ပိုင်းမှာကိုဗစ်ပြီးကိုစစ်ပြီးတော့မှဖြစ်ဖွင့်နေဟာလေအားရေးဆိုတတိထားကိုတမင်တကာကြည့်စေခြင်းလို့ပြီးရင်ကိုကိုထောင်ချောက်စင်ပြီးတော့တခုခုခလုံးကြီးအောင်လို့လှုပ်ချင်လို့လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါဆို2020ဒါကိုစစ်မဖြစ်ခင်ကနေဟာဒီ channel ဆိုဟုတ်တော့တယ်ဒါဆို national wide geographyသူဆိုရင်လည်းကြာတော့ပြီ
Iyawadi. Business Insider, Natanko, Autobama. I don't know what not to get high in home of the gentil GI. Today, media meet and what I've entered the channel. Mia Janetchi. Boy, I don't know telegram at all now. Jama telegram a point hung. Telegram point hung, Jaman in a job. Pull a phone to be like I need a soap, you know. ready to wash pita. Chowyani are ready to wash the pita. No? I'll pick on that, eh?